ရခိုင်ပြည်နယ်ရသေတောင်မြို့နယ်ကြောက်တန်းကျေးရွာကအထက်တန်းကျောင်းကိုတာဝန်ကျဆရာဆရာမတွေလာရောက်ခြင်းမရှိတာကြောင့်အဲ့ဒီကျောင်းမှာပညာသင်ယူနေကြရတဲ့ကျောင်းသားကျောင်းသူအယောက်900လောက်ပညာရေးအခက်ကြုံနေရတယ်လို့ကြောက်တန်းရွာသားတွေက DVB ကိုပြောပါတယ်။မြမတက်မတော်ကနေပြီးတော့ဒါရခိုင်တက်မတော် AA နဲ့ဆက်ဆက်တဲဆိုပြီးတန်တရားနယ်ရွာတွေကအယက်သားတွေကိုဖမ်းဆီးစစ်ဆေးရမှာပြစ်ခတ်မှုဖြစ်ပြီးအယက်သား9ဦးသေဆုံးခဲ့တဲ့ကျေးရွာလည်းဖြစ်ပါတယ်။ကျောက်တန်းကျေးရွာလူကြီးတဦးဖြစ်တဲ့ဦးကျော်မြင့်ကကျောင်းသားတွေကကျောင်းတက်ခွင့်မရကြဘူးဆရာဆရာမတွေကလည်းကျောင်းကိုရောက်မလာဘူးလက်ရှိအချိန်ကတော့တည်ငြိမ်နေတယ်လို့ပြောပြပါဗျ။ရသေးတော်မြို့နယ်လက်ထောက်ပညာရေးမှူးဦးစော်မင်းနိုင်ပြောတာကတော့ကျောင်းဖွင့်ရသည်မှာကျောင်းကလည်းဖွင့်ခဲ့တယ်။ကျောင်းသားလက်ခံတယ်လုံးဝမဖွင့်ခဲ့တာတော့မဟုတ်ဘူး။အခုဒီတရက်နှစ်ရက်မှာလိုင်ခွင်ရွာကိုစစ်သားတွေရောက်တယ်ကျောက်တန်းရွာသားတွေလည်းကြောက်လို့ပြေးကြတယ်။ဒေသခံဆရာဆရာမတွေကိုယ်တိုင်ပြေးကြတော့အဝေးကလူတွေလည်းပြေးကြရတယ်လို့ပြောပြပါဗျ။ကျောက်တန်းကျေးရွာကအထက်တန်းကျောင်းဟာ10တန်းစာစစ်ဌာနရရှိထားတဲ့ကျောင်းတစ်ကျောင်းဖြစ်တယ်လို့ပုံမှန်ဆိုရင်ကျောင်းသား1000ကျော်လောက်တက်ရောက်လေးရှိပေမဲ့အခုဒေသမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေကြောင့်ဒီနှစ်မှာတော့900လောက်ပဲရှိခဲ့ပါတယ်ရှင်။